မင်္ဂလာပါနိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့အောက်တိုဘာလ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ922မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါနေ့တည်င်းွေတဲမှာတော့ပန်ဝါမြို့ကိုတရုတ်ကလှည့်စစ်မီဖျက်တောက်လိုက်ပြီးဒေသအတွင်းမှာရှိတဲ့မြေရှားတပ်ထုတူဖော်ရေးလုပ်ငန်းတွေရပ်ဆိုင်သွားပါတယ်။တန်တွဲမြို့ကိုဒီကနေ့မနက်စစ်ကောင်စီတပ်ကလေကြောင်းကနေလာရောက်ဘုံကျဲတက်ခိုက်ခဲ့လို့ကလင်းငယ်တယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။တည်င်းလွှာတွေတဲမှာတော့ MH ဆိုင်ခမာယစခန်းတစ်ခုနဲ့လက်ယုံစခန်းတွေကိုအရခတ်တပ်တော် AA ကသိမ်းပိုက်လိုက်တဲ့အကြောင်းတည်င်းပေးပို့ချက်တရုတ်နယ်စပ်ကမ်ပိုက်တီအပါဝင်နယ်စပ်ဒေသတွေကိုတရုတ်ကပိတ်ပင်ထားတဲ့အတွက်ဘလို့အကျိုးဆက်တွေဖြစ်လာနိုင်ပါသလဲမုံပြင်းနယ်မှာသကောင်စီရင်ကောက်ယူမှုအခြေအနေကဘလို့ရှိနေသလဲဆိုတာနဲ့မုံပြင်းနယ်အတွင်းထိုင်းကုန်ပစ္စည်းတွေဖမ်းဆီးတာကဘလို့ရိုက်ခတ်မှုတွေဖြစ်လာနိုင်သလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်လူလိုက်ရေးတမ်တော်ခရိုင်တိမ့်ပိုက်ထားတဲ့ပောင်မာမြို့ကိုတရုတ်ဆိုရကလက်စစ်မီအလုံးဖျက်တောက်လိုက်ပြီးမြေရှားတပ်တုလုံငါအလုံးလည်းရက်တန့်သွားပြီလို့ဒေသခံတွေကပြောပါတယ်။အောက်တိုဘာလ18ရက်နေ့ကခရိုင်နဲ့ပူးပေါင်းတပ်ဖွဲ့တွေဟာပောင်မာမြို့မှာရှိတဲ့ပြူဟာကုန်းပြည်သူစစ်စခန်းစစ်တပ်စခန်းနဲ့နေချာဆောင်တပ်စခန်းတွေနေရာတွေကိုထိုးစစ်ဆင်ခဲ့ပြီးမြို့ကိုတိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။ပောင်မာမြို့ကို KIA ကတိမ့်ပိုက်လိုက်ပြီးတဲ့နောက်အောက်တိုဘာလ19ရက်နေ့မနက်ကစပြီးတရုတ်အစိုးရကပောင်ဝါမြို့ကိုပေးထားတဲ့လက်စစ်မီးတွေအားလုံးဖျက်တောက်လိုက်တယ်လို့နယ်စပ်ကိတ်ကပါပိတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်။ပောင်ဝါနယ်စပ်ကိတ်ကလည်းတရုတ်ဘက်ကပိတ်လိုက်တဲ့အတွက်ဆက်သုံးစီစင်းနှုံးတွေပါမြင့်တက်ကုန်ပြီးဒေသခံအများစုဟာမြစ်ကြီးနားမြို့ဘက်ကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။ရခိုင်ပြည်တန်တွဲမြို့ကိုဒီကနေ့မနက်4နာရီလောက်မှာစစ်ကောင်စီတပ်ကလေကြောင်းကနေလာရောက်ဘုံကျဲတက်ခိုက်ခဲ့လို့ကလေးငယ်တယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။တန်တွဲမြို့အမှတ်ရှိရပ်ကွက်မှာရှိတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီယုံအရင်ကစစ်ကောင်စီတပ်သားအစ်စုဆောင်ရေးလုပ်ခဲ့တဲ့ယုံကို Jet Fighter နဲ့နှစ်ကြိမ်လာရောက်ဘုံကျဲခဲ့တာလို့တန်တွဲဒေသခံတယောက်ကပြောပါတယ်။တန်တွဲမြို့အမှတ်ရှိရပ်ကွက်ကအသက်14နှစ်အရွယ်မောင်ဖိုးချောဟာညာဘက်ခြေထောက်မှာထိမှန်ဒဏ်ရာရရှိခဲ့တဲ့အပြင်ကျန်းခိုင်ရေးယုံအပါဝင်နေအိမ်တချို့ထိမှန်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာတန်တွဲမြို့ကိုအရခတ်တပ်တော် AA ကတိမ့်ပိုက်ထိန်းချုပ်ထားပေမဲ့လည်းစစ်ကောင်စီတပ်ကလေကြောင်းကနေမကြာခဏလာရောက်ဘုံကျဲနေလို့အရက်သားထိခိုက်သေးဆုံးမှုတွေပိုပြီးတော့များလာနေပါတယ်။မွန်ပြည်နယ်တထုံမြို့အကျဉ်းထောင်မှာဖမ်းဆီးအကျဉ်းချခံရတဲ့အကျဉ်းသားတွေကိုစစ်သားစုဆောင်ဖို့စီရင်ကောက်ယူတာတွေလှုပ်ဆောင်နေတယ်လို့ထောင်နဲ့နှိစတူတွေကတန်တွင်တိုင်းကိုပြောပါတယ်။အင်အား90ကျော်ပါတဲ့စစ်ကောင်စီပူးပေါင်းဖွဲ့တွေဟာအောက်တိုဘာလ22ရက်နေ့ကတထုံထောင်ထဲရောက်လာပြီးအကျဉ်းသားတွေရဲ့တဦးချင်းကိုရဲ့အချက်လက်တွေကိုကောက်ယူထားတာလို့ဆိုပါတယ်။ဒီစီရင်ကောက်ယူရမှာအကျဉ်းသားတွေရဲ့နာမည်အသက်အိမ်ထောင်ရှိမရှိပညာရည်ချင်းကြားမှာရေကောင်းမကောင်းအပါအဝင်ပြစ်ဒဏ်ချခံရတဲ့ပြစ်မှုအမျိုးအစားနဲ့ထောင်တာနှစ်တွေကိုပါကောက်ယူထားတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကအကျဉ်းသားတွေရဲ့ကိုယ်ရည်အချက်လက်အသေးစိတ်လာရောက်ကောက်ယူထားတဲ့အတွက်အကျဉ်းကျနေတဲ့အကျဉ်းသားတွေဟာစစ်မှုထမ်းဖို့ခေါ်ဆောင်ခံရမှာကိုစိုးရိမ်ပူပန်နေကြရပါတယ်ချင်းပြည်နယ်တီးတိမ်မြို့တွေကဘိန်းဆိုင်ခင်အေက20ကျော်ကိုဇိုလန်းပြည်သူရဲတပ်ဖွဲ့နဲ့ PDF ဇိုလန်းတို့ကပူးပေါင်းပြီးတော့ဖျက်ဆီးခဲ့ကြပါတယ်။တီးတိမ်မြို့နယ်တဲကဘိန်းဆိုင်တောင်သူတွေကိုအကြိမ်ကြိမ်တတိပေးစာပေးခဲ့ပေမဲ့လည်းလိုက်နာမှုမရှိတဲ့အပြင်ဆက်လုံနေကြတာလို့ဆိုပါတယ်။ဒီလိုမျိုးဆက်လုံနေကြတဲ့အတွက်အောက်တိုဘာလ22ရက်နေ့နဲ့23ရက်နေ့ကဘိန်းဆိုင်ခင်တွေကိုတွားရောက်ဖျက်ဆီးခဲ့တာလို့ PDF ဇိုလန်းတာဝန်ရှိသူကပြောပါတယ်။အခုဘိန်းဆိုင်ခင်ဖျက်ဆီးခဲ့တဲ့နေရာကိုအတိအကျဖော်ပြထားတာမျိုးမရှိသလိုတိတိမျိုးနယ်ထဲမှာရှိတဲ့တခြားနေရာတွေကဘိန်းဆိုင်ခင်းတွေကိုလည်းအပြည့်ရှင်းလင်းနိုင်ဖို့ဆက်လက်ဆောင်ရွက်သွားမယ်လို့ PDF ဇိုလန်းကထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
set be the dinorigo, then set be the maba. Rakai be amu a cheese, and now bind in setana joe, Napakama, she de Kamaya, don't con, don't da yin, eh? Layon tat with pitare, Satan, as I have had the drigo, Arakata do ega, attain to a dreamer, a beat that thing by like barre, Narendra, Emia Kanga, Susie Tabare. Every day we go, many guys get their thing by Nigeria. Lo, I'm your data can see some cheap duriga. Now we see other than that go debut pure so worry. Kamara don't go down to you ne. Sita Sarafate don't go longo. Ega thing by like job chippy. Lena Kian we ne sit down by the shugole yashi tare lo. See other than you get pure so worry. Data can ye pure so jago ro long to ye ya now we see ya got dance at to pay ya beat habari. ตายเลยนะเสียดาซาพะต้องรู้แล้วซะต้องรู้แล้วเอียยาก็ล่ะบ่เนาะเล่นๆแค่เนี่ยสิตรงมันติชู่เลยยาหาบาดิต้องคนต้องใจมูเนี่ยชีวะอเสร็จเราชื่อเนี่ยตายเนี่ยทับไปแล้วนอกก็เลยเสียบาดิเนี่ยฮะเล่นๆแค่นี้เนี่ยสิตรงปันติชู่ยาชีทาบีปิตุสิตุเนี่ยสิกองสีตะตาอเมียปะเลยจาส่งเกเรโลตียาบาดิ တရင်မှုနဲ့ဂျီဝမ်တို့မှာတရားကိုစီနဲ့ထွက်ပြေးလွတ်မြောက်သွားခဲ့ပေမဲ့လည်းတရားပြင်းထန်တဲ့အတွက်ကြောင့်အာတကနှစ်ယာယီစစ်ဆေးရုံမှာစေကူတမှုခံယူနေရတယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်စစ်ကောင်စီဟာနဘကဌာနချုပ်ကိုအေအေကထိုးစစ်မစင်နိုင်အောင်ဂျက်ဖိုက်တာရီနဲ့အချိန်ပေါင်းများစွာခုခံစစ်ကူပေမဲ့အာရခတတော်အေအေရဲ့ထိုးစစ်ကိုမခံနိုင်ဘဲအော်တိုဝါလာ 23 ကမ္ဘာဒီမြို့အနီးမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်တရုတ်ဘက်ကနေဆက်ကုံတွေရေးဂိတ်ကိုပိတ်လိုက်ပြီးတဲ့နောက်ဝိုင်းမော်မြို့နယ်မြစ်ကျနာမြို့တို့မှာဆက်တုံးစီနဲ့ကုန်ပစ္စည်းစည်းနှုန်းတွေမြင့်တက်လာပါတယ်။မြစ်ကျနာသတင်းဌာနကမိုင်းနီယာစုစည်းထားပါတယ်။ ကမ္ဘာဒီဂိတ်ကိုတရုတ်တွေမဖြတ်ခိုင်းတော့တာလေတရုတ်တွေမဖြတ်ခိုင်းလို့အစီအစဉ်ဈေးသက်လာတယ်တချို့ဆိုင်တွေဆိုပိတ်ထားကြပြီ ကချင်ပြည်နယ်အတွင်းမှာကနည်းနည်းတော့ခက်လာတော့မယ်။ခန်းကျင်သီအာလူတွေကိုရခါသီတွေကအဲ့ဒီဘက်ကပဲလာတာ။အောက်ပိုင်းကတည်းမဆွေးအရန်ခက်သွားပြီလေ။အဲ့ဒါကြောင့်တရုတ်နယ်စပ်ကပဲတောတည်ယူနေရ။စကိုင်းနယ်အထက်ပိုင်းမှာလေစစ်ကောင်စီနယ်ကံရီဗီဒီယိုပူပေါင်းချဖွဲ့တွေတိုက်ပွဲဖြစ်ပွားနေတဲ့အတွက်မန္တလေးမြစ်ကျွန်းအဓိကလာမကြီးကိုလက်နက်ကင်တပ်ဖွဲ့တွေပိတ်ချပြီးဂုံကားတွေလွ
ုံစိန်နှောင်းနဲ့အစမတန်မင်းတပ်ပြီးစာဝန်ကြီးပုံမှန်ခက်ခဲလာမှာကိုဒေတာခန့်ရီဆိုရင်းနေပါရယ်ကမန်ဒီမျိုးအနေအားကချင်နေချာဆောင်တက် BGF အမတ်1003တည်ရင်ဌာနချုပ်ကို KPDF ပူပေါင်းချက်ဖွဲ့တွေကအော်တိုဘာလ24ရက်နေ့ကတိုက်ခိုက်တင်ပိုက်ချပါရယ်ကံဘကနေအရီတယင်ဌာနချုပ်ကိုမသိမ့်ပိုင်နိုင်ခင်စင်ကြိုင်နဲ့ကမန်ဒီလန်တလျှောက်ကစစ်ကောင်စီနေနေချာဆောင်တပ်တို့သက်ဆွေးနေရယူစခန်းချထားတဲ့ကာကင်းစခန်းတွေကိုတက်ခိုက်တင်ပယ်ယူနေစဉ်အော်တိုဘာလ18ရက်နေ့လောက်ကတည်းကသေယုတ်ဘကနေကမန်ဒီနေစကိုပေးလိုက်တာဖြစ်ပါတယ်မွန်ပြည်နယ်မှာစစ်ကောင်စီကတတ်မှတ်ထားတဲ့အတိုင်းတကောင်စီရင်မကောက်ယူနိုင်ဘူးလို့ဆိုပါတယ်ဘလို့အခက်အခဲတွေရှိနေကြတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်မွန်ပြည်နယ်မှာစစ်ကောင်စီရဲ့2024ခုနှစ်လူဦးရေနဲ့အိမ်အကြောင်းရတဲ့ကောင်စီရင်ကိုသတ်မှတ်ထားတဲ့ကောက်နှောင်းအတိုင်းကောက်ယူနိုင်တာမရှိသေးဘူးလို့တကောင်စီရင်ကောက်ယူရမှာပါဝင်သူတွေကပြောပါတယ်စစ်ကောင်စီရည်မှန်းထားတဲ့တကောင်စီရင်ကောက်ွက်ပေါင်းက3600မှာ2600ကျော်ခါတာကောက်ယူထားပြီဖြစ်ကြောင်းပြည်နယ်တကောင်စီရင်ကော်မရှင်တွေကစီရင်တွေမှာဖော်ပြထားပါတယ်ဒါပေမဲ့လည်းမြေပြင်မှာတော့သတ်မှတ်ထားတဲ့အတိုင်းတကောင်စီရင်ကိုမကောက်ယူနိုင်ဘူးလို့
၎င်းစီရင်ကောက်ယူရမှာပူပေါင်းပါဝင်သူတူကခုလိုပြောပါတယ်။ရောမတော်မှာသူရောလုံးတိုင်းတာနဲ့ကောက်ယူနိုင်ဖို့ကဘလို့မှမလုပ်နိုင်ဘူး။ဥပမာအနေနဲ့ပြောရရင်ရောတရရဲ့အစဲပုံထဲမှာတပုံးလောက်ပဲကောက်ယူနိုင်ခဲ့တယ်။အဓိကကောက်ယူခဲ့ကြအောင်ပတ်တန်ရပြီးရင်ပြီးပြီးသူတို့စကားစပြောတဲ့ကောက်ကွက်ထောင်ကနေအဓိကမဖြစ်နိုင်ပါဘူး။စေကောင်စီကလူဦးရေနဲ့အင်ကြောင်းရတဲ့ကောင်စီရင်ကောက်ယူတာကိုအတူပါလာတရက်နေ့ကနေ15ရက်နေ့အထိတတ်မှတ်ထားပေမဲ့လည်းတတ်မှတ်ရက်ကာလအတွင်းမှာကောက်ယူပြီးစီရာမရှိတဲ့အတွက်တက္ကောင်စီကောက်ယူတဲ့လုပ်ငန်းစဉ်ကိုအတူပါလာကောင်အထိရက်တိုးတတ်မှတ်ထားလိုက်ပါတယ်။မူမီနဲ့အတွင်းအထူးသဖြင့်စေရေးပလိပခဖြစ်ပေါ်နေတဲ့ဒေတာတွေမှာဒီကနေ့အထိတက္ကောင်စီလိုက်ရောက်ကောက်ယူတာမရှိသေးဘူးလို့တံမြူစီယံမြို့နယ်ကနေအနှင်ချေရွာဒေတာခံသူကခုလိုပြောပြထားပါတယ်။အိမ်ပဲရှိနေလားဒါပေမဲ့စေရေးလာကောက်တဲ့လူတွေကမတွေ့ရသေးဘူး။စင်္ဂရနေ့ကနောက်ဆုံးနေ့လို့ပြောထားတယ်။ဒါပေမဲ့အနေ့ကလွန်ခဲ့ပြီးစီရင်ကောက်တဲ့သူတွေကမရောက်သေးဘူး။အောက်ချုပ်ရေးမှူးကလည်းကျွန်တော်တို့ကိုဘာမှပြောရသေးဘူး။စီကောင်စီရဲ့တကောင်စီရင်ကောက်ယူနေတဲ့လုပ်ငန်းစဉ်မှာပြည်သူတွေပူပေါင်းပါဝင်တာအားနေတာ၊လုံခြုံရေးအရာပြည်ဝကောက်ယူနိုင်မှုအားနေနေတာကြောင့်တကောင်စီရဲ့အချက်လက်တွေကလည်းမှန်ကန်မှုမရှိနေဘူးလို့တရက်ခန့်တွေအကြားမှာဝေဖန်တန်တွေထွက်ပေါ်နေပါတယ်။အဲ့ဒီအတွက်မပြည့်စုံမမှန်ကန်တဲ့တကောင်စီအချက်လက်ကိုအခြေခံပြီးတော့စီကောင်စီပြုစုမဲ့မဲစင်ဟာလဲတိကျမှန်ကန်မှုမရှိနိုင်ဘူးလို့နိုင်ငံရေးလစ်လာတုံ့တသူတွေကတုံ့တပြောဆိုနေကြပါတယ်ရှင်။မွန်ပြည်နယ်ရဲ့ဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေကိုတရားမဝင်ကုန်ပစ္စည်းတွေဖြစ်တဲ့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကလိုက်လံဖမ်းဆီးနေတဲ့အတွက်ကုန်ပစ္စည်းရှာပါပြက်လက်မှုတွေနဲ့ကြုံလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ်။တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။ဌာနဆောင်ပါဝင်တဲ့စစ်ကောင်စီပူးပေါင်းဖွဲ့တွေဟာပြီးခဲ့တဲ့အောက်တိုဘာဒုတိယပတ်ကစပြီးမွန်ပြည်နယ်အတွင်းဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ဆေးဂိတ်တွေပြင်တိုးလောင်ယုံဂိုဒေါင်တွေအထိလိုက်လံဖမ်းဆီးနေတာပါ။အဲ့လိုဖမ်းဆီးရမှာလဲသိမ်းဆည်းရမိနေတဲ့ကုန်ပစ္စည်းတွေပါဝင်ပွဲရုံတွေရှိကုန်တင်ကားတွေကိုပါတပါးတည်းသိမ်းဆည်းသွားပြီးတရားမဝင်ကုန်ပစ္စည်းတင်သွင်းတာမပြုလုပ်ကြောင်းခံဝင်ကြိလက်မှတ်ထိုးခိုင်းတာတွေရှိနေတာပါ။ထိုင်းကုန်ပစ္စည်းတွေကိုစစ်ကောင်စီဘက်ကလိုက်လံဖမ်းဆီးနေတဲ့အတွက်ဈေးကွက်တွင်ထိုင်းကုန်ပစ္စည်းများစုတရိပ်ပြလာပြီးကုန်တယ်တွေကလည်းကုန်ပစ္စည်းတင်သွင်းမှုယာယီနားတာတွေရှိလာပါတယ်။စီးပွားရေးပညာရှင်တို့ကတော့ပြည်ပကတင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုလိုက်လံဖမ်းဆီးမှုဟာကုန်ပစ္စည်းရှာပါပြီးဈေးနှုန်းထက်မှန်မြင့်တက်လာနိုင်တယ်လို့စားသုံးသူတွေဒုက္ခရောက်အောင်လှုံ့ဆော်လိုက်တာဖြစ်တယ်လို့တန်တွင်တိုင်းကပြောပါတယ်။ပြည်ပတွင်းလာတဲ့တွင်းကုန်တွေကိုဖျက်ချတဲ့နေရာပါတယ်။အခုကဟိုဈေးကွက်ဟုတ်လက်ဒီသမားကြီးလိုက်နိုင်ပြီးတော့ဖန်စီနေတဲ့ဘောရှိတာပေါ့တော့အခုလိုဟိုလိုက်ပြီးတော့ဖန်စီနေတဲ့ effect ကတော့ကုန်ပစ္စည်းရရှာမယ်ဈေးတက်ပေါ့ဘာဖြစ်လဲဆိုတော့ငူတွေကမှဒုက္ခရောက်နေတဲ့သာသုံးသူပို့ပြီးတော့ဒုက္ခရောက်အောင်လုပ်ရလို့ဖြစ်တာပေါ့တရားမဝင်ဝင်ရောက်လာတဲ့ကုန်ပစ္စည်းတွေကိုနေဆက်ဒေသနဲ့ကုန်သွယ်မှုလမ်းကြောင်းတွေပြင်ပြည်တွင်းတူလောင်ယုံတဲ့ဈေးကွက်တွေအထိဝေဟောက်စစ်ဆေးရေးယူသွားဖို့ပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့မှာအာဏာသိမ်းဒုစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးစိုးဝင်းကညွှန်ကြားခဲ့တာပါဒုစစ်ကောင်ဆောင်ကတရားမဝင်ကုန်သွယ်မှုရှိတဲ့အတွက်ပြည်တွင်းထုတ်လုပ်မှုလုပ်ငန်းလုပ်ဆောင်နေတဲ့လုပ်ငန်းရှင်တွေရဲ့ကုန်ထုတ်လုပ်မှုနဲ့ဈေးကွက်ရှင်ပြိုင်နိုင်မှုကိုရုပ်လျော့စေတာကြောင့်ပြပြတသားတားဆီးကာကွယ်သွားမယ်လို့ပြောဆိုထားတာပါစီးပွားရေးပညာရှင်တို့ကတော့နိုင်ငံတကာမှာစီးပွားရေးဈေးကွက်ဖွင့်ပေးနေတဲ့အချိန်မှာစစ်ကောင်စီကအခုလိုဖမ်းဆီးတာဟာခေတ်နောက်ပြန်ဆွဲတဲ့သဘောဖြစ်တယ်လို့ကုန်ပစ္စည်းတင်သွင်းသူကဖမ်းပြီးလက်စားသူတွေကိုဖမ်းတဲ့အတွက်ထိရောက်မှုရှိမှာမဟုတ်ဘူးလို့ထောက်ပြပါတယ်။နိုင်ငံတိုင်းကဒီခုရဲ့ economy ကို open ဖြစ်အောင်ဟိုဖွင့်ပေးနေတဲ့အချိန်မှာဒီပြည်ပကဘာနဲ့ဟိုပို့ပြီးတော့ဆက်ဆံပြီးအောင်ပို့ပြီးတော့ globalization ဖြစ်အောင်ဖွင့်ပေးနေတဲ့အချိန်မှာကိုယ်နိုင်ငံကပြန်ပြေးနေဆိုတော့တကယ်ဟုတ်နောက်ပြသွားတာနောက်ပြသွားတာမှာတော်တော်ခင်းနောက်ပြဆွဲနေတဲ့သဘောဖြစ်နေတာပေါ့အဲဒီဒီစက်လာစားမှုကိုတိုက်ရှက်တဲ့အနေထားမှာမဟုတ်တာအခုဟာဟိုတွဲလာတဲ့ဒီဘယ်ဌာနဒီလာစားတဲ့သူကခြေထဲမှာလွတ်နေတော့မယ်တိုင်းကွန်ပစ္စည်းတွေကိုတရားမဝင်သွင်းကုန်ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကလိုက်လံဖမ်းဆီးနေတာကြောင့်ဒေသတွင်းမှာလူသုံးများတဲ့ကွန်ပစ္စည်းတချို့ရှာပါပြီးပြက်လက်မှုတွေဖြစ်လာနိုင်တယ်လို့မောင်ခိုဈေးကွက်ပုံပုံကြီးထွားလာနိုင်တယ်လို့ကုန်သည်တွေကသုံးသပ်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။